โอเคကျွန်တော်မြန်မာနိုင်ငံအဖွဲ့ကတော့ဒီနေ့နဲ့ဆိုရင်68ကြိမ်မြောက်ရှိပါပြီဒီနေ့လူတန်းတာတော့ကျွန်တော်မြန်မာနိုင်ငံရုပ်ရှင်စီယုံတကြီးပူဇော်ပွဲအတွက်ကကျွန်တော်သိန်း30လူပါတယ်ပြီးတော့မြန်မာနိုင်ငံဂီတစီယုံတကြီးပူဇော်ပွဲက10သိန်းနဲ့နောက်မြန်မာနိုင်ငံသတင်းစာပညာရှင်များပေါ့တကြီးပူဇော်ပွဲက10သိန်းပါစုစုပေါင်းသိန်း40ကျွန်တော်လူပါတယ်ကျွန်တော်တို့မြန်မာနိုင်ငံအဖွဲ့ဟိုရှိတယ်ဟို group ရှိတာပေါ့နော်အဲဒီ group ထဲမှာပဲကျွန်တော်တို့ကအားလုံးရဲ့သဘောတူညီပေါ့ဘယ်နေရာလူမယ်ဘယ်နေရာလူမယ်ဆိုပြီးတော့ကျွန်တော်တို့အားလုံးတိုင်ပင်ကြပါတိုင်ပင်ပြီးတော့အများသဘောနဲ့ကျွန်တော်တို့ဟိုတူမဲနေရာကိုရွေးချယ်ပါတယ်ခင်နေမကောင်းတဲ့အချိန်မှာကျွန်တော်တို့မြေတားနေကဖွဲ့တင်းစစ်အရင်ဆုံးလှူတာပါပြီးအဲ့ရတော့ကျွန်တော် channel လေးလည်းမပေါဘူးဘယ်မှလည်းမပေါဘူးပါကြလည်းမလိုဘူးပေါ့နော်ဟာနောက်ပိုင်းလည်းကျွန်တော်တို့တွေ့တဲ့ခါလည်းကျွန်တော်တခြားဒီထားပါတော့ဟိုဇပ်ဟိုလူကျန်းသူဆောင်တဲ့မှာဆိုလို့ရှိရင်တော်တော်ကိုအချိန်ကြီးဆိုးသွားတဲ့ခါပဲထိသွားတယ်လမ်းမချောင်းနိုင်တဲ့ဒီကိုစော်သိန်းတို့ဆိုရင်လည်းကျွန်တော်တို့တွေ့တိုင်းအမြဲလှူပါတယ်ဒီလိုမျိုးတွေလည်းကျွန်တော်ရှိပါတယ်ကျမတို့ဒီနေ့မြေတားတင်ခအဖွဲ့ကရုပ်ရှင်တက်ကြည်ပူဇော်ပွဲနောက်ဂီတတက်ကြည်ပူဇော်ပွဲစာပေတက်ကြည်ပူဇော်ပွဲအတွက်လာပြီးတော့ငွေလှူဒန်းတာပါဟုတ်ကဲ့ပါကျမတို့တိုင်းပြည်မှာတော့လူစရာနေရာတွေကတော့အများကြီးပေါ့နော်ဆိုတော့ဦးစားပေးလူဖို့လိုအပ်တဲ့အရာတွေဦးစားပေးပါတယ်ဥပမာရေပေးဖြစ်နေရေပေးအရင်ဦးစားပေးတာပေါ့နော်အခုဟာကြတော့ဒီရုပ်ရှင်တက်ကြည်ပူဇော်ပွဲရက်နဲ့နီးဂီတရုပ်ရှင်တက်ကြည်ပူဇော်ပွဲရက်တင်နဲ့နီးတော့ဒီကဒီတစ်ခေါက်ဒီကိုလူပြတ်တာပါလာစားတီတော့ foundation ထိသွားဖို့အစီအစဉ်မရှိသေးပါဘူးရှင်ဒီလိုပဲကိုအမှုပညာမောင်နှမတွေညီညွတ်စွာနဲ့လူဒန်းနေတယ်ဆိုတော့ပြရုပ်အနေနဲ့တော့ကျမတို့က9နှစ်ထဲရောက်ခဲ့ပြီပေါ့နော်လူတာဒါကျမတို့68ကြိမ်မြောက်ပါ